င်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မကဇူလိုင်မျိုးပါ။ဒီတစ်ပတ်အတွက်ပထမဆုံးဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်တအူပေးပို့လာတဲ့စာကိုတင်ပြပါမယ်။ကျွန်တော်ကရိုဟင်ဂျာတအူပါ။ဘင်္ဂလားဒေ့ရှ်နိုင်ငံကော့စစ်ဘဇာကခုတုပါလောင်ဒုက္ခသည်စခန်းအမှတ်1မှာနေထိုင်ပါတယ်။လက်ရှိကျွန်တော်တို့စခန်းကနေစခန်းပြင်ပထွက်ချင်ရင်စစ်ဆေးရေးဂိတ်တွေမှာပတ်စံပေးပြီးမှထွက်နေရပါတယ်တဲ့။စခန်းအမှတ်1မှာစစ်ဆေးရေးဂိတ်5ခုရှိပြီးတော့ဂိတ်တိုင်းမှာပေးနေရတာပါကျွန်တော်တို့ရိုဟင်ဂျာတွေစခန်းပြင်ပသွားမယ်ဆိုရင်ဂိတ်ကရဲတွေကခွင့်ပြုချက်မရှိဘဲထွက်တယ်ဆိုပြီးတော့ဒဏ်ငွေတောင်းတာပါပတ်စံမပေးနိုင်ရင်အရိုက်ခံရပါတယ်တဲ့ကျွန်တော်ဆိုရင်ဘင်္ဂလားဒေ့ရှ်ငွေတာကာ300ပေးလိုက်ရပါတယ်စခန်းတာဝန်ရှိသူတွေကိုတိုင်တော့လဲအကြောင်းမထူပါဘူးစခန်းတွင်းမှာရိုဟင်ဂျာဒုက္ခသည်တွေကိုထောက်ပံ့ထားတဲ့ရိတ်ခါတွေနဲ့ပဲဖြစ်အောင်နေထိုင်စားတောက်ဖို့သူတို့ကပြောပါတယ်ဒီလိုဖြစ်နေတာတလနီးပါးရှိနေပါပြီစခန်းပြင်ပကိုဘာလို့ထွက်ခွင့်မပေးတာလဲဆိုတဲ့အကြောင်းရင်းကိုလည်းသေချာမသိရပါဘူးတဲ့လက်တလောစခန်းထဲမှာကဈေးဆိုင်တွေလည်းမရှိလို့အခုလိုဥပုပ်လာမှာအပြင်ထွက်ပြီးတော့ဈေးဝယ်ဖို့လိုတာမျိုးဈေးကန်ပြကျင်တာဈေးဝဝယ်ကျင်တာမျိုးလိုကိစ္စတွေရှိလာရင်တော်တော်ကိုအဆင်မပြေပဲအခက်အခဲဖြစ်နေရပါတယ်တဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အထက်အာဏာပိုင်တွေသိအောင်RFA ပေးစာပြန်စာအစီအစဉ်ကနေထုတ်လွှင့်ပေးဖို့တင်ပြချင်ပါတယ်ဆိုပြီးတော့ပြောပြလာတာပါရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA ရဲ့ Viber နဲ့စင်တဲ့ဖုန်းနံပါတ် 232-235-4218 ကိုဆက်သွယ်နိုင်ပါတယ်။အခုဆက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းကပေးပို့လာတဲ့စာကိုတင်ပြပါဦးမယ်။ဒီရှမ်းပြည်နယ်မြောက်ပိုင်းချင်းရွှေဟော်နယ်စပ်ကိတ်မှာကိုဗစ်ကာကွယ်ဆေးလက်မှတ်နဲ့ရက်ကွက်ထောက်ခံစာပါမပါမေးမြန်းပြီးတော့အပြည့်အစုံအကုန်ပါလာရင်လဲတခြားအကြောင်းပြချက်နဲ့အတင်းအကျပ်ငွေတောင်းနေကြပါတယ်ဆိုပြီးတော့ပေးပို့လာတာပါကိုဗစ်ကာကွယ်ဆေးထိုးထားတဲ့လက်မှတ်ရှိရင်လဲအဲ့ဒီလက်မှတ်ကအကျုံးမဝင်ဘူးဆိုပြီးတော့ဆေးရုံကိုထပ်သွားစစ်ခိုင်းပါတယ်တဲ့ကျွန်တော်တို့ကသွားစစ်မယ်လို့ပြောလည်းမရပါဘူးတယောက်ကိုငွေ5000ပေးရမယ်ဆိုပြီးတော့ကိုတောင်းတာပါတဲ့ဒါကလည်းလူပေါ်မူတည်ပြီးတောင်းတာပါမြမစကားသိမ့်မပြောတတ်တဲ့သူကိုဆိုရင်တရုတ်ယွမ်100တောင်းပါတယ်။တချို့ဆိုရင်မြမစကားလည်းသိမ့်မတတ်တဲ့အပြင်ပညာလည်းမတတ်တာကြောင့်ကြောက်အားလန့်အားနဲ့ဒီယွမ်100ဆိုရင်လည်း100ပေးလိုက်ကြရပါတယ်တဲ့။ရန်ကုန်မန္တလေးဘက်ကနေလောက်ကင်ဘက်ကိုသွားတဲ့ခရီးသည်တွေဆိုရင်လည်းလူတိုင်းလူလုံးမှာကိုဗစ်ကာကွယ်ဆေးထိုးထားပြီးသားလက်မှတ်တွေပါလာကြပါတယ်တဲ့။ဒါကိုအကျုံးမဝင်ဘူးဆိုပြီးတော့ငွေတောင်းနေတာပါ။ဘသူကမှလိုလိုလားလားမပေးကျင်ကြပါဘူးတဲ့။ဒါပေမဲ့လည်းဒီလိုပဲပေးပြီးသွားနေကြရတာ3-4လရှိနေပါပြီ။ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဘယ်ကိုပြောရမှန်းဘယ်သူကိုတိုင်ရမှန်းလဲမသိတော့တာကြောင့် RFA ကတဆင့်တင်ပြပေးစီခြင်းပါတယ်။အခုပေးပို့သူရဲ့နာမည်ကိုတော့လုံခြုံရေးအရမဖော်ပြစီခြင်းပါဘူးဆိုပြီးတော့ပြောပြလာပါတယ်ရှင်။ RFA ကိုစာရေးပြီးပေးပို့ခြင်းလဲဆိုရင်တော့ RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပေးပို့လို့ရပါတယ်ခင်ဗျာ။ခုတခါတော့ထိုင်းနိုင်ငံကပေးပို့လာတဲ့စာကိုတင်ပြပါမယ်။မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ပါကျွန်တော်စာလေးကိုဖော်ပြပေးပါဆိုပြီးတော့ထိုင်းရောက်မြန်မာနိုင်ငံသားတဦးရင်ဖွင့်ရေးသားလာတဲ့စာပါ။ကျွန်တော်ကတနင်္သာရီတိုင်းဒဝဲကလေးအောင်မြို့ကပါ။အခုလက်ရှိတော့ထိုင်းနိုင်ငံကိုရောက်နေပါတယ်။ထိုင်းမှာကျွန်တော်တို့မြန်မာပြည်သူပြည်သားတွေကို passport လုတ်ပေးတာအရင်ကထက်နှစ်ဆကောက်နေပါတယ်။မလုတ်နိုင်ရင်ဆက်ယုံကထွက်ရမယ်တဲ့။မြန်မာပြည်ကိုလည်းပြန်လို့မရတော့သူတို့တောင်းတလောက်ပေးနေရပါတယ်မြန်မာပြည်ကြီးအမြန်အေးချမ်းပါစေသူများနိုင်ငံမှာအနိုင်ခံဘဝကကျွတ်ချင်လာပါပြီဆိုပြီးတော့ RFA ကိုပေးပို့ရင်ဖွင့်လာတာပါရှင်ဒီတစ်ပတ်အစီအစဉ်ကိုတော့ဒီလောက်နဲ့ပဲညှနာပါရစေအနေနဲ့အရရက်က RFA ပြည်သက်တွေအနေနဲ့ပြောပြရင်ဖွင့်ကျင်တဲ့အကြောင်းတွေရှိနေရင်ပေးစာပြန်စာခံထားကိုလိမ့်မှုပြီးတော့ RFA ရဲ့ Messenger ကနေပဲဖြစ်ဖြစ် RFA ရဲ့ Viber နဲ့ Signal ဖုန်းနံပါတ် 232-235-4218 ကိုပဲဖြစ်ဖြစ်အချိန်မီရွေးဆက်သွယ်ပေးပို့နိုင်ပါတယ်ရှင် RFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပတ်မှလည်း RFA ပရိသတ်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်